ဆင်းရဲတဲ့မိသားစုမှာမွေးဖွားခဲ့တဲ့ကိုမြင့်နိုင်ဟာအဖေတေဆုံးပြီးမကြာခင်အသက်18နှစ်အရွယ်မှာပဲခစ်ပစ်လူကုန်ကူးသူတွေရဲ့ညှို့ကွင်းတွင်တက်ဆင်းခဲ့ရတယ်ထိုင်းစကားမတက်တဲ့သူ့အတွက်ငါဖန်လီမှာအမြဲအနိုင်ကျင့်ခံရတာပေါ့သမီးလည်းမသိရေလည်းမသိကောင်းပြောပြအဲ့မှာပိုက်ဆရာရှိတာပိုက်ဆရာသူကကောင်းဆိုပြောပြရမှာမဟုတ်လားပိုက်ဆရာမပြောပြပင်းနေကျောင်းရိုက်လိုက်ထုတ်လိုက်ထောင်းအဲ့လိုပဲမိနေကြရပြီတော့ဒုတိယအခေါက်ပြန်ဖန်ခံရပြီးငါဖန်လီပေါ်ပြန်ရောက်ခဲ့ရတဲ့ကိုမြင့်နိုင်ဟာထွက်ပြေးလွမြောက်နေတဲ့အခွင့်အရေးကိုစိတ်ရှည်ရှည်နဲ့စောင့်နေခဲ့တယ်ဒီခွင့်ရေးဟာသူ့စီကို၃နှစ်အကြာမှရောက်လာခဲ့တယ်တော်မီပုံပုံမောင်းလေးအကြည့်လိုင်းချင်းအဲညမလာကြပါဘူးလေကိုတို့ရင်ဘက်ကကြည့်ရချင်းကူးသွားလိုက်ရှုပ်လိုင်းရတယ်ဝီဝီပါသွားတယ်ခြေတော့နောင်ပြေဆိုရင်လည်းခက်ပါညောင်းဆိုရင်အဲ့လိုမျောသွားနှစ်ရက်နှစ်ညအေးချိုးရောကြတော့အေးချိုးပလက်လန်ပါအဲ့ကျိုးကျိုးခုနှစ်ရက်နေလိုက်ရပါအစလူရမရှိဘူး